မန်ချက်စတာယူနိုက်တက်ရဲ့ကန်တိုဝေနီးပြစာအဲလက်စ်ဖာဂူဆန်ပြောခဲ့မှုတဲ့စကားလေးရှိတယ်။ Attacks win your games, defense win your title တဲ့အားလုံးပဲမင်္ဂလာပါ Harmony Football Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်ကျွန်တော်ပြောပြပေးချင်တာကကျွန်တော်တို့ဒီ Football Knowledge တစ်ခုဖြစ်တယ်ပေါ့နော်။အရင်တစ်ခေါက်က GK Row ကိုပြောခဲ့ပြီးသွားပြီ။ဒီခေါက်တော့ကျွန်တော်ပြောချင်တာ GK ရဲ့ရှေ့မှာဆော့ရပဲ Center Back Row ပေါ့ CB Row CB Row ကိုကျွန်တော်တစ်ချက်ပြောပြပေးချင်ပါသေးတယ်။ဆိုတော့ CB Row ကလူတွေကဘယ်လိုဆော့ရလဲ၊ဘယ်လိုအရေးပါလဲ၊ဘယ်နှမျိုးရှိလဲအဲ့ဒါတွေကိုအဓိကပြောမှာပါ။ခုနကျွန်တော်ဗီဒီယိုအစမှာပြောခဲ့သလိုပဲ Silas Ferguson ရဲ့ကျွန်တော်တို့စကားတစ်ခုမှာเนาะ attacks win your games เนาะ attacking ကောင်းရင် goal တွေရမယ် goal တွေရရင်အသေးဒီပွဲနိုင်နိုင်တယ်ပေါ့ဆိုတော့ defense win your title တဲ့ဆိုတော့ defense ကောင်းရင်ခံစစ်ကောင်းတဲ့အသင်းအားကျွန်တော်တို့စုဖလားတွေကိုစုကူးနိုင်မယ်တဲ့အဲ့လိုမျိုးသူကပြောခဲ့ပူတာတွေရှိတယ်ဟုတ်ပြီဆိုတော့ defense ကဒီ professional ဘောလုံးလောကမှာအရေးအောင်ရေးကြီးပါတယ်ဆိုတော့ defender တယောက်ကဘာလုံးလဲအဲ basic ကတော့ဟိုငယ်တော့ဆိုလူကောင်ကြီးဖို့လူတယ်ပေါ့တော့လူကောင်ကြီးရင် defend လုပ်ရမယ်တောင်စဲဆော့ရမယ်ဒါကတော့ဟို rules ပေါ့ဟိုငယ်ငယ်တော့ rules ပေါ့เนาะအဲ့ဟာလေးကအဲ့လိုမျိုးလေးတခုရှိတယ်ဒါပေမဲ့ဒီဘက်ကဘောလုံးဘောလုံးလောကကျွန်တော်တို့ professional ဘောလုံးလောကမှာကြတော့လူကောင်ကြီးုံနဲ့မရတော့ဘူးဗျအဲ့ဘာတွေရေးကြီးလဲနံပါတ်1ကတော့အုံနှောက်ရှိရမယ်ပေါ့အဲ့လားအားကြတော့ခေါင်းကြီးပဲကြီးတယ်လို့ရအောင်ပေါ့เนาะခေါင်းကြီးလို့အုံနှောက်တော့ရှိရမယ်ဆိုတော့ဘောလုံးကိုဘယ်လို defend လုပ်ရမလဲဆိုတာကြတော့ဒီသူ့မှာကျွန်တော်တို့ဒီ art of defending ပေါ့နော်အဲ့မှာ technique တွေအများကြီးလိုတယ်အဓိကကတော့ကျွန်တော်တို့ defender တယောက်ဖြစ်တဲ့အတွက် tackle ပိုင်နိုင်ရမယ် tackle မှာဆိုလို့ရှိရင် standing လား sliding လားအကုန်လုံးအဆင်ပြေရမယ်ဆိုတော့လိုအပ်ရင်လည်း sliding tackle standing tackle ကလုပ်ကိုလုပ်ရမယ်ဟိုနောက်တစ်ခုကကျတော့ကျွန်တော်တို့ဒီလိုမျိုး interception ပေါ့နော်ဘောလုံးဖြတ်လို့တဲ့ပုံစံမျိုးပေါ့အဲ့ဟာကျတော့တစ်ဖက်လူစီကိုဘောလုံး6တောက်ဘောလုံး6တောက်တဲ့သူတို့6တောက်တဲ့ဘောလုံးရောက်သွားမှဝင်လူတာမျိုးမဟုတ်ဘူးဒီသူတို့စီကိုမရောက်ခင်ကိုကြားရပါဖြတ်လို့နိုင်တဲ့ဒီ quality မျိုးပေါ့နော်အဲ့ဟာကျတော့နောက်တိုင်းရဲ့ vision တွေပုံမှာအများကြီးရေးပါတယ်ပေါ့နော်ဒီဘောလုံးကိုမြင်တတ်ရမယ်လမ်းကြောင်းကိုသိရမယ်ဒီတစ်ယောက်ကဘောလုံးရသွားပြီဆိုဘယ်တောက်ကိုပေးတော့ဆိုတော့သူကသိပြီးတော့ဝင်လူတာပြအဲ့ဒါ interception လို့ခေါ်တယ်နောက်တစ်ခုက block ဆိုတော့တစ်ဖက်အသင်းကကျွန်တော်တို့တကန်လိုက်တဲ့ဘောလုံးကိုမဟုတ်အဲ့ဒါကို block လုပ်နိုင်ရမယ်ဆိုတော့ blocking ကတော့အမျိုးမျိုးရှိတယ်ပေါ့နော် global block block တစ်ဖက်အသင်းကဘောလုံးကို block ပြီးတော့ဘောလုံးကအပြင်တစ်ယောက်သွားဖို့လိုတယ်ကိုကိုတဲ့ကိုကတော့မဝင်ဖို့လိုတာပေါ့နော်အဲ့ဒါမျိုးတွေရှိတယ်ဆိုတော့ jewel တွေ area jewel ပေါ့ကျွန်တော်တို့ corner တွေ free kick တွေအားနေပြီးတော့ attacking ရောက်လာတဲ့ဘောလုံးတွေကိုတစ်ဖက်က jewel ရှင်တိုက်မဲ့လူတွေနဲ့ရှင်ပြီးတခြားတိုက်နိုင်ရမယ်အဲ့လိုမျိုးတိုက်နိုင်ဖို့ကလည်းသူ့ရဲ့ physical strength ကအရင်ရေးပါတယ်နောက်တစ်ခုက coordination အသင်းတွေနဲ့အသင်းဘော်တွေနဲ့ကဘောလုံးကတောက်တဲ့ကန်ရတာမဟုတ်တဲ့အတွက်အသင်းဘော်တွေနဲ့ပြောဆိုဆက်ဆံတာတွေလိုမျိုးနားလည်မှုရှိရှိချိတ်ဆက်ပြီးကစားနာတာတွေနဲ့ကသူ့အတွက်လည်းအရေးပါတယ်နောက်တစ်ခုက leadership skill ဟိုကနောက်တန်းမှာဆိုလို့ရှိရင်နောက်တန်းကစားသမားတွေဆိုတော့လိုအပ်ချက်အရာကိုသူကမိန့်ပေးနိုင်ရမယ်ဦးဆောင်နိုင်ရမယ်ပေါ့နော်နောက်တစ်ခုက intelligence ဆိုတော့ဒါကတော့ကျွန်တော်ခုနအစားပြောခဲ့သလိုပဲအုံနှောက်ပါပဲအဲဟာဘောလုံး intelligence လည်းအရင်လိုပါတယ်ဆိုတော့နောက်တန်းကောင်းတယောက်ဆိုတာဘာကိုပြေးမြင်လဲဆိုတော့ဘသူပြေးမြင်လဲဆိုတော့ကျွန်တော်ကတော့အီတလီကစားသမားတွေပဲပြေးမြင်တယ်ဗျအဲ့လိုပေါ်လိုမာဒီနီတို့နက်စတာတို့ကနဗာရိုတို့ပေါ့နော်သူတို့ကနဗာရိုဆိုလို့ရှိရင်သူ့ရဲ့အစွမ်းစားနဲ့ကျွန်တော်တို့2006မှာအီတလီကိုကမ္ဘာပလောက်ကိုရစီနိုင်ခဲ့တယ်ပေါ့ဒါကနောက်တန်းနေရဲ့လှပတဲ့ဒီเจ้าอย่างนี้ပဲဗောနော်ဟုတ်ပြီโอเคအဲဆိုလို့ရှိရင်ကျွန်တော်တို့ defender ဘယ်နှမျိုးရှိလဲကျွန်တော်ပြောပြမယ် defender မှာ3မျိုးရှိပါတယ်အဲ့ဟာ3မျိုးက stopper ဆိုတာရှိတယ် ball player center back ဆိုတာရှိတယ်နောက်တစ်ခုက liberal ဆိုတဲ့ role တစ်ခုရှိပါတယ် liberal နောက်တစ်မျိုးအဖြစ်တော့ sweeper လို့လည်းခေါ်တယ်အဲ့ဟာကတော့ဆိုတော့ဒီမှာကျွန်တော်တို့ stopper အကြောင်းပြောပြပါမယ် stopper ဗောနော် stopper ကဟော better defender ပဲဖြစ်ဖြစ်ပါလို့ရမလဲဆိုတော့သူရဲ့ main duty က defense ပို့ပဲဆိုတော့ဒါပဲ defense ကမှာပဲဆိုတော့ကျွန်တော်ခုနပြောသလို stopper တွေမှာကြတော့ဒီလိုမျိုးဟိုကျွန်တော်ပြောခဲ့တဲ့ area jewel မှာလည်းတားရမယ် tackle တွေမှာလည်းတားရမယ်ဘောလုံးလမ်းကြောင်းတွေကိုလည်းသူကဖြတ်တောက်နိုင်ရမယ်အဲ့ဒါမျိုးတွေရည်ချင်ပြေးွာနေမှာ stopper ကောင်းတစ်ယောက်ဖြစ်တယ်ပေါ့နော်ဆိုတော့ဒီကတစ်ဖက်တိုက်စစ်ဆင်လာတဲ့ဘောလုံးကိုဘလိုနီးနေမဆိုရအောင်ဖြတ်ထုတ်တာတွေတားစီးတာတွေအကုန်လုံးလုပ်နိုင်ရမယ်ပေါ့ဆိုတော့okay ဒီ stopper role မှာဆိုလို့ရှိရင်ကျွန်တော်တို့လူမျိုးတစ်ဖက်အသင်းရဲ့ defense တွေကိုတားဆီးတဲ့အပြင်ကိုကစားသမားတွေကိုလည်း
ตอนไต่ไต่ PPCC ก็ซ่าได้อ่ะมั้ยแล้วမျိုးငယ်ရွယ်တဲ့ player တွေတစ်ဖက်ကငယ်တဲ့တိုက်ဆက်မှုတွေပါတယ်ဆိုတော့ချို့ဆိုအဓိက EPL တော့ဘာတော့မှာဆိုလို့ရှိရင်အဲ့လိုမျိုးနောက်ဆုံးမမီတော့ရင်တော့မှလှမ်းပြီးတော့អော်လိုက်တာဖျဲချောက်လိုက်တာအားအမျိုးတွေဥပမာ Van White တို့ပါတော့ဆိုအရန်လုတ်တယ်ပေါ့เนาะအဲ့တော့ Van White ကတော့ဟိုဒါသဘောပြောပြတာပါဒါ stopper မှာဆိုလို့ရှိရင်တော့ဒါဒီနာမည်ကြီးတဲ့ဥပမာတွေအနေနဲ့ John Terry ရှိတယ်ကျွန်တော်တို့ Vidic ရှိတယ် Gary Cahill Visit Company သူတို့ကလုံးဝအတူမရှိတဲ့ stopper ကောင်းတယောက်တွေပဲအာသူတို့ရဲ့ဒီကစားခဲ့တဲ့ defense တွေအကုန်လုံးကလည်းဒါအရန်ကိုကောင်းမွန်လှပတဲ့ဒါကျွန်တော်တို့ defensive reaction တွေအကုန်လုံးကိုမြင်တွေ့ခဲ့ရတယ်ပေါ့နော်ဟုတ်ပြီဆိုတော့အခုနောက်ပြောချင်တာက Bobley center back ကျွန်တော်တို့ Bobley CB ပေါ့နော် Bobley CB မှာကျွန်တော်တို့ဒီဟာကြတော့ခုနကျွန်တော်ပြောတဲ့ stopper ပဲထပ်ပြီးတော့ modernize လုပ်လိုက်တာပေါ့နော်ဒါပေမဲ့အဲ့ဒီဒီ Bobley center back တွေက stopper ကောင်းတယောက်တွေလောက်တော့အရင်တက်ခဲ့တွေကောင်းတာတွေပါတယ်တော့ဖြစ်ချင်မှာတော့ဖြစ်မယ်ဒါပေမဲ့သူတို့မှာပို့ပြီးတော့ကောင်းသွားတဲ့ reaction တွေအများကြီးရှိတယ်ဆိုတော့ဘာတွေပို့ကောင်းသွားလဲသူတို့တစ်ဖက်သင်းရဲ့ attacking ကိုတားတာအပြင်ကိုယ့်ရဲ့ attacking ကိုသူတို့ကပြန်စားနိုင်တဲ့ quality ရှိရပြအဲ့ဟာကြတော့ဆိုတော့ဘယ်လိုပြောလဲဆိုတော့ကျွန်တော်တို့ဘောလုံးပြန်ရသွားပြီဘောလုံးပြန်ရသွားပြီဆိုတာနဲ့သူတို့က passing range ကျယ်ကျယ်နဲ့ဆိုတော့ long ball လမ်းပေးမလားတော့ passing range ကျယ်တယ်ဆိုတာဗျာကျွန်တော်တို့နောက်တန်းနေပြီးတော့ဘယ်နေရာမှာဆိုလမ်းပြီးတော့ပေးနိုင်တဲ့အနေအထားမှာရှိရပေါ့အဲ့တော့သူတို့ကနေပြီးတော့ attacking တစ်ခုကိုဘေးတက်ပြန်ပြီးတော့စနိုင်တဲ့ player မျိုးကို bobbling center back လို့ခေါ်တယ်အဲ့တော့ဘသူ့ကိုပြင်းပြင်းလဲဆိုတော့ကျွန်တော်တို့Manchester City က John Stone တို့ဘာလို့လို့ player မျိုးကိုပြင်းပြင်းနေပေါ့နော်အဲ့ဟာသူတို့က skill ပိုကောင်းတယ်ဘောလုံးကို6လောက်ထဲမှာကြာကြာကင်ထားနိုင်တယ် running with the ball ကျွန်တော်တို့ဘောလုံးနဲ့အတူတူပြေးမယ်နောက်တော့ dribble လည်းတချို့တလီနည်းနည်းပတ်ပါပေါ့နော်လောက်တန်ရမယ်အဲ့တော့ passing range လေးကျယ်ရမယ်သူတို့စီမှာဘောလုံးကင်ထားသွေးတခြားအသင်းက pressing တက်လို့တဲ့ခါမှာလည်းသူတို့က vision ကောင်းကောင်းနဲ့ကိုယ့်အသင်း attacking ပြန်စနိုင်အောင်ပေးရမယ်ဒါက ball playing center back ပါအဲ့လို player မျိုးကဘယ်သူတွေရှိမလဲကျွန်တော်တို့ Liverpool က Sergio Van Dijk ပြီးတော့ဟိုညာချယ်ဆီကကာဗယ်ဟိုတို့ဖာဒီနန်တို့လည်းအဲ့လိုမျိုးစောနိုင်တယ်အဲ့တော့မာတီနက်စ်ပေါ့နောက်ဆုံးအခု Manchester United ရဲ့ဒီဘယ်ဘက် CB ညာမှာစောနေတဲ့ Alessandro Martinez ဆိုတော့သူဆိုလို့ရှိရင် Eric Ten Hag ပါလို့ကြိုက်တယ်လူကောင်သေးတယ်ဟုတ်တယ်ကျွန်တော်တို့လူကောင်သေးတယ်မြဲလူကောင်သေးတဲ့အလျောက် agility ပုံမြန်သွားတယ်အဲ့တော့မြန်မြန်ဆန်ဆန်နဲ့ခြေနှုတ်ချိတ်သိမ်းမြန်မြန်နဲ့ vision ကောင်းကောင်းလဲဘောလုံးလဲကောင်းကောင်းပေးနိုင်တယ်ဟို Manchester City ကနောက်ဆုံးခေါ်ရတဲ့ Cavani ရောသူလည်းဒါကျွန်တော်တို့ Bobley defender ကောင်းတယောက်ပါပဲဟုတ်ပြီနောက်တစ်ယောက်ကကျွန်တော်တို့ဒီ back kit မှာတော့တိတ်မတွေ့ရတော့ row ပေါ့နော်သူကတော့ liberal လို့ခေါ်တယ်အဲ့တော့နောက်တစ်မျိုးအဖြစ်တော့ sweeper လို့လည်းခေါ်တယ်ဗျအဲ့ဟာကြတော့ဟိုက liberal ဆိုတာ italy ရဲ့အခေါ်အဝါတစ်ခုပေါ့နော် italy လို့တိုင်းပါတာပြဲသူက free လို့ခေါ်တယ် free row ကိုခေါ်တာသူကအရင်ခေတ်ကအရန်တုံးခဲ့တဲ့ row တစ်ခုဖြစ်တယ်ကျွန်တော်တို့ဘယ်လိုညာမျိုးမှာဆော့တာလဲဆိုတော့ကျွန်တော်တို့ center back နှစ်ယောက်ရဲ့အနောက်မှာ free row အနေနဲ့ဆော့တာအဓိကတော့၃ယောက်တန်းဒီခံစက်မှာဆိုလို့ရှိရင်သူက center back နှစ်ယောက်ရဲ့အနောက်မှာနေပြီးဆော့တယ်အဲဒီ၅ယောက်တန်းမှာဆိုလို့ရှိရင်အောက်လေဆုံးတစ်ယောက်ပေါ့နော်သူကတော့ liberal row လို့ခေါ်တယ်ဆိုတော့ तू อ่ะအဓိကတာဝန်ကတော့ तू လဲ ball playing ဆန်ဆန်ပါပဲ ball playing ပိုတော့ ball playing ဖြစ်သေးတယ်ဆိုတော့ CB ကနေကြော်လာတဲ့ defense ကိုတားပြီးတော့ तू อ่ะအဲ့နေရာကနေပြီးတော့ attacking ပြန်ဆောက်ဖို့လုပ်ရတဲ့ role ပေါ့နော်အဲ့ဒါကကြတော့ကျွန်တော်တို့ liberal role လို့ခေါ်တယ်သူတို့ရဲ့အဓိကကဒီ running with the ball တွေလဲကောင်းတယ်ကျွန်တော်တို့ ball လုံးလဲကောင်းကောင်းပေးတတ်တယ်ဒါပေမဲ့ဒီ link kick ကအဲ့ liberal role ကိုတိတ်မတုံးကြတော့ဘူးအဲ့လိုလဲဆိုတော့အဲ့ညမှာကျွန်တော်တို့ဒီ sweeper keeper မျိုးကိုတုံးကျင်တုံးတယ်နောက်တစ်ခုကကြတော့ तू က CB နောက်မှာဆော့ရတဲ့အတွက်ဒီ back kit မှာကျွန်တော်တို့လူကျွန်းထောင်ချောက်တွေဒီလူကျွန်းနဲ့ဟာပေါ့နော် offside trap တွေလုပ်တဲ့အခါမှာနည်းနည်းလေးအဲ့ liberal တယောက်ရှိနေလို့ရှိရင် तू ပြေးတက်လို့မရရင်တစ်ဖက်အတင်းကပေါက်လာတဲ့ဘောလုံးတွေကိုတားလို့မလွယ်လိုက်ဘူးပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေကြောင့်နောက်ပိုင်းတော့တိတ်ပြီးတော့မတုံးကြတော့ဘူးအဲ့တော့အဲ့ roma နာမည်ကြီးခဲ့တဲ့ player တွေဟိုကကျွန်တော်တို့ဂျာမနီက backing power ပေါ့ backing power ဆိုလို့အဲ့လိုမျိုးဆော့တယ်ကျွန်တော်မမြင်ဘူးအဲ့ခေတ်ကိုတော့မမိလိုက်ဘူးပေါ့နော်အာပြီးတော့ ronald koeman အဲ ronald koeman လည်းဆော့ခဲ့ဘူးတယ်နောက်တစ်ခုကအခုလက်ရှိကစားနေတဲ့ bonucciတို့အဲ့တော့ Chelsea က David Lewis ဆိုတော့အဲ့လို sweeper ဆန်ဆန် liberal role ကိုသူတို့စောခဲ့ပူပါတယ်အဲ့တော့အောက်လဲအောင်မြင်ခဲ့ပါတယ် okay အဲဆိုရင်ဒီနေ့ခေတ် modern ball လောကမှာကျွန်တော်တို့ဒီတော့တုံးနေတဲ့ပုံစံမျိုးကဘယ်လိုနောက်တန်းအတွဲတွေတုံးမလဲ stopper နှစ်ယောက်လားဒါမှမဟုတ်ရင် bobbling defender နှစ်ယောက်လားဆိုတော့အများသောအပြစ်အသင်းတွေတုံးတာကကျွန်တော်တို့ stopper တယောက် bobbling defender တယောက်တုံးတာများပါတယ်ဥပမာ United မှာဆိုလို့ရှိရင်ကျွန်တော်တို့ Varane ဟိုက stopper အဒီနဲ့တုံးပြီးတော့ Martinez ကိုbobbly defender နေနဲ့တုံးတယ်အဲ့ဒါမျိုးပေါ့เนาะကျွန်တော်တို့ 3CB ပါဆိုလို့ရှိရင်တော့ဟိုက stopper နှစ်ယောက်နဲ့ bobbly တိအဲ့လိုမျိုးတော့တုံးကြတာတော့များတယ်ဟုတ်ကဲ့ကျွန်တော်ခုနအရှိအရှင်းပြခဲ့သလိုပဲဒီ back kit ဘောလုံးလောကမှာ modern ဘောလုံးလောက modern ဘောလုံးနီးပြဒါမျိုးတွေသူတို့တုံးတဲ့ rule တွေကဘောလုံးသမားတယောက်ကဥပမာမင်းက defender ဆိုလို့ရှိရင်မင်းက defend ပဲလုပ်တတ်နေရုံနဲ့မရအောင်
ကျွန်တော်တို့ attacking မှာလည်းဝင်ပြီးတော့ပါရမယ်၁၁ယောက်ရှိရင်၁၁ယောက်လုံးကအသုံးဝင်ရမယ်အဲ့လိုပုံစံမျိုးတွေရန်တုံးလာကြတဲ့အတွက်ကျွန်တော်တို့ဒီဘောလုံးကိုဖြတ်တိုက်ရုံဘေးကန်ထုတ်ထုတ်ရုံနဲ့နောက်တန်းလှုပ်ရှားလို့တော့မရဘူးပေါ့နော်အဲ့ဒါအပြင်ကိုတန်နဲ့ခြေောက်တွေကိုပါလိုက်ကြည့်ပြီးတော့နီးပြတွေအသုံးပါတယ်ဥပမာကျွန်တော်တို့ဒီမာတီနက်ဆိုဘယ်တန်ကျွန်တော်တို့ဘယ်ဘက်အချမ်းမှာသုံးတယ်ဒါအဲရီတိုင်ဟက်ကကျွန်တော်တို့ဘယ်တန်အောင်လိုချင်လို့ကိုဘယ်တန်ပလေယာအဲ့လိုမျိုးရှာပြီးခေါ်ရတာပေါ့နော်ကျွန်တော်တို့ဂွာဒီယိုလာကိုကြည့်မလားဂွာဒီယိုလာမှာကျွန်တော်တို့အဲ့ဘက်မှာထားတဲ့ပလေယာ2ယောက်ရှိပါတယ်နေသန်အကီနဲ့အခုဆိုလို့ရှိရင်ကျွန်တော်တို့ကာဗာဒီယိုသူတို့2ယောက်လုံးကဘောပလင်းဒီဖန်နာတွေဖြစ်တယ်နောက်ဘယ်ဘက်ကနေဝင်လာတဲ့ဘောလုံးဘယ်ဘက်ခြေောက်နဲ့ပဲကျွန်တော်တို့ကြိုက်တဲ့နေရာကိုပေးဖို့နိုင်စေရှိတဲ့လူတွေဖြစ်တယ်ဆိုတော့အဲ့လိုမျိုးဒီတန်နဲ့ခြေောက်တွေအစအသေးသေးကြည့်ပြီးတော့အရေးပါတဲ့တို့ခုနောက်ပိုင်းမှာဖြစ်လာပြီကျွန်တော်တို့ modern ball လောကမှာဖြစ်တဲ့အတွက် defense solve လို့ဆိုလို့ရှိရင်ဒီ defender တယောက်ဖြစ်ဖို့က defense လောက်တဲ့ယုံနဲ့မပြီးတဲ့အပြင်ဒါ ball လုံးကောင်းကောင်းကင်ပြီးတော့ကစားနိုင်ဖို့ကအရေးပါလာပြီဆိုတာလေအားလုံးပြောကြရင်းနဲ့ဒီ season လေးမှာကျွန်တော်နှုတ်ဆက်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်